ဒီကနေ့သာသနာနှစ်2550နဲ့9နှစ်မြန်မာတက္ကရာ1385ခုနှစ်ခရစ်နှစ်တရက်3လ2014စနေနေ့ရန်ကုန်တိုင်းဗဟန်းမြို့နယ်နတ်မောက်လန်းမဂုတ်ပဒနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ချုပ်ကြီးအတွင်မှစင်ရင်ကျင်းပပြုလုပ်အပ်သည့်ဆေရဒိဋ္ဌံဝင်ဓမ္မသဘင်တရားစခန်းပွဲကြီးဤဒီကနေ့ဆေရမြောက်သောနနက်ခင်းချိန်ခါကာလသမယတွင်ကြွရောက်တော်မူလာကြသည့်ဆရာတော်တန်ဃာတော်ရှင်သူမြတ်တို့နှင့်ယောဂီပေါင်းတော်ကောင်းတို့အားပရိစ္ဆသမုပ္ပါအခြေခံထားပြီးတော့ကျေစုပြုပေးမဲ့တရားတော်မြတ်ကအတိတလုံးအမျက်ဆုံးတရားတော်အတိတလုံးအမျက်ဆုံးဆိုတဲ့ဒီတရားဒေသနာကိုမဟောကြမနာကြခင်ကျေးဇူးတော်ရှင်အက္ခမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးဤမူလနှစ်ဖြာဆိုတဲ့လင်္ကာနှင့်အဝိဇ္ဇာနှင့်တဏှာအရင်ခံဆိုတဲ့လင်္ကာနှစ်ပုဒ်တို့ကိုရွတ်ဆိုခြင်းဖြင့်ဓမ္မသဘင်စတင်ကြရအောင်ဒီကနေ့အလုံးသောဓမ္မမေဆွေယောဂီတော်အစဉ်အပေါင်းတို့အားကျေးဇူးပြုပြီးမဲ့တရားဖာတရားတယ်လေအတိတလုံးအမျက်ဆုံးဆိုတဲ့တရားကိုတော်ကောင်းများပရိစ္ဆသမုပ္ပါသင်္นานတရားတော်မြတ်တို့ကိုအခြေခံထားပြီးတော့ကျေးဇူးပြုပေးမှာဖြစ်ပါတယ်ဒီတရားဒေသနာကိုသုတ်တန်အနေအားဖြင့်တော့ဘုရားတို့နိဒာနဝကတန်ယုတ်ပฏิပဒါသုတ်တန်ဆိုတာလေးရှိပါတယ်နိကေငါယပိဋက3ပုံထဲမှာတန်ယုတ်တနိကေနိဒာနဝကတန်ယုတ်ပฏิပဒါသုတ်တံဆိုတာလေးရှိပါတယ်အဲ့ဒီပฏิပဒါသုတ်တံဆိုတဲ့ဒီသုတ်တံကလေးကိုအခြေခံပြီးတော့ဒီကနေ့ကျေးဇူးပြုပေးသွားမှာဖြစ်ပါတယ်ပฏิပဒါသုတ်တံနဲ့ပฏิပဒါသုတ်တံဆိုတာကတော့ဖြင့်သုတ်တံအနေအားဖြင့်ပြောရင်အလွန်အမတန်မှတူတူချင်းချင်းလူရင်းကလေးဟောကြားထားတဲ့သုတ်တံဖြစ်ပါတယ်တူတူချင်းချင်းလူရင်းကလေးဟောကြားပင်ဟောကြား냐တော်လည်းပဲဒီသုတ်တံဒေသနာဟာဗုဒ္ဓဘာသာဝင်သူတော်စင်တွေအတွက်အလွန်အမတန်မှမှတ်သားစရာကောင်းတယ်အလွန်အမတန်မှနာယူကြည်ညိုဖို့ကောင်းတယ်မဖြစ်မနေနာကြားရမယ့်သုတ်တံလို့ဦးဇင်းများနားလေထားတဲ့အတွက်ကြောင့်ဒီသုတ်တံကလေးကိုအခြေခံပြီးတော့ကျေးဇူးပြုပေးမယ်လို့မှတ်လိုက်ပါအာသုတ်တံနဲ့လေဇလန်ရှုပ်သွားပြီအတိတလုံးအမျက်ဆုံးကတရားနာမည်သုတ်တံကပฏิပဒါသုတ်တံဟုတ်ရဲ့လားနားတော့မလဲပါဖေဟာမျက်စိတော့ဆယ်ရက်ကပြည့်နေပြီမျက်စိလဲကုန်ပြီနော်အဲ့ဒီတော့ပฏิပဒါသုတ်တံနဲ့ပฏิပဒါသုတ်တံကိုအခြေခံပြီးတော့ဒီတရားကိုကျေးဇူးပြုပေးမှာဆိုတော့ပฏิပဒါသုတ်တံအဲ့ဒီတော့ပฏิပဒါဆိုတဲ့စကားလုံးတော်ကောင်းများကြားဘူးပြီးသားပฏิပဒါဆိုတာကြားဘူးတယ်မို့လားဘယ်မှာကြားဘူးတာလဲမစ္စည်းမှာပฏิပဒါကြားဘူးနေတာပဲပฏิပဒါနော်အဲ့တော့ပฏิပဒါသုတ်တံနဲ့ပฏิပဒါဆိုတာဘာပြောတာလဲဆိုတော့အကျင့်ကိုပြောတာနော်ပฏิပဒါဆိုတာကပါဠိလိုမြန်မာလိုတော့အကျင့်ဒီလိုအဓိပ္ပာယ်ရတယ်ပฏิပဒါသုတ်တံလို့ပြောတော့အကျင့်နဲ့ပတ်သက်တဲ့ဟောတဲ့သုတ်တံအကျင့်နဲ့ပတ်သက်ပြီးဟောတဲ့သုတ်တံကိုပฏิပဒါသုတ်တံဒီလိုပြောတာ
အကျင့်နဲ့ပတ်သက်ပြီးတော့ဟောတဲ့သုတ်တံတဲ့ဒီသုတ်တံဒေသနာမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအကျင့်နဲ့ပတ်သက်ပြီးတော့ဟောကြားတော်မူခဲ့တဲ့သုတ်တံကိုပฏิပဒါသုတ်တံအဲ့ဒီပฏิပဒါသုတ်တံဒေသနာတော်မြတ်ကြီးမှာပฏิပဒါဘယ်နှမျိုးရှိသလဲလို့မေးရင်လိုက်ဆိုလိုက်မိစ္ဆာပฏิပဒါသမ္မာပฏิပဒါမိစ္ဆာပฏิပဒါသမ္မာပฏิပဒါပฏิပဒါဘယ်နှမျိုးကဲဆိုကြည့်ပါဦးပฏิပဒါဆိုတာကဘာကိုပြောတယ်လဲဆိုရင်အကျင့်ကိုပြောတာပฏิပဒါဆိုတာဘာလဲအဲ့တော့ပฏิပဒါဆိုတာကအကျင့်မိစ္ဆာဆိုတာကမှားတာမိစ္ဆာဆိုတာဘာလဲမိစ္ဆာပฏิပဒါဆိုရင်ဘလို့အကျင့်မှားတဲ့အကျင့်ပฏิပဒါဆိုတာကအကျင့်တမ္မာဆိုတော့မှန်တာတဲ့တမ္မာပฏิပဒါဆိုတော့မှန်တဲ့အကျင့်မိစ္ဆာပฏิပဒါကမှားတဲ့အကျင့်တမ္မာပฏิပဒါကမိစ္ဆာပฏิပဒါတမ္မာပฏิပဒါပฏิပဒါသုတ်တံဒေသနာမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူလိုက်တာမိစ္ဆာပฏิပဒါနဲ့တမ္မာပฏิပဒါဒီစကားနှစ်ခွန်းပဲပြီးသွားပြီအဲ့တော့ပฏิပဒါသုတ်တံဆိုပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးသုတ်တံကြီးတစ်ခုကိုဟောပင်ဟောညာတော်လည်းပဲစကားနှစ်ခွန်းနဲ့ပြောသွားတာဘာပฏิပဒါနဲ့ဘာပฏิပဒါမိစ္ဆာပฏิပဒါဆိုတာကဘယ်လိုအကျင့်တမ္မာပฏิပဒါဆိုတာကအဲ့ဒီတော့မှားတဲ့အကျင့်နဲ့မှန်တဲ့အကျင့်အဲ့ဒီတော့မိစ္ဆာပฏิပဒါမှားတဲ့အကျင့်ဆိုတာဘာပြောသလဲလို့မေးရင်တော်ကောင်းများမှားတဲ့အကျင့်ဆိုတာပရိစ္ဆသမုပ္ပါဇဝိုင်းဒေသနာကြီးပြန်ကြည့်လိုက်တဲ့အခါကျတော့ပရိစ္ဆသမုပ္ပါဇဝိုင်းဒေသနာကြီးမှာအဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံနာမရူပပစ္စယသလယရဏသလယရဏပစ္စယဖတ်သောဖတ်တာပစ္စယဝေဒနာဝေဒနာပစ္စယတဏတဏပစ္စယဥပါဒနာဥပါဒနာပစ္စယဘဝဘဝပစ္စယဇာတိဇာတိပစ္စယစရာမရဏံသောကပရိဒေဝဒုက္ခဒေါမနတုပါယတာတံဘဝန္တိဧဝမေတ္တကေဝလတ္တဒုက္ခခန္ဓတတမှုရယောဟောတိအဝိဇ္ဇာကြောင့်ဘယ်သူဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်ကြောင့်အဲ့ဒီကနေပြီးတော့နာယုတ်ကနေသလာယရဏဖာတာဝေရဏတဏဥပါဒံဘဝဇာတိစရာမရဏဆိုပြီးတော့တန်တရာမလဲဘူးလားအဲ့ဒါပရိစ္ဆသမုပ္ပါဇဝိုင်းဒေသနာကြီးရဲ့တန်တရာပြတ်ပုံလားတန်တရာလဲပုံလားအဲ့ဒီတန်တရာလဲပုံကိုဟောတဲ့အဝိဇ္ဇာပစ္စယသင်္ခါရဆိုတဲ့ဖြစ်စဉ်ကြီးတစ်ခုလုံးကိုတော်ကောင်းများ၏မိစ္ဆာပฏิပဒါတဲ့အဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယတလယရဏအစရှိတဲ့အဲ့ဒီတစ်ခုလုံးအဲ့ဒီဖြစ်စဉ်ကြီးတန်တရာလဲပုံဖြစ်စဉ်ကြီးတစ်ခုလုံးကိုတော့ဖြင့်မိစ္ဆာပฏิပဒါတဲ့အဝိဇ္ဇာပစ္စယသင်္ခါရဆိုတဲ့ဒီဖြစ်စဉ်ကြီးတစ်ခုလုံးကိုမိစ္ဆာပฏิပဒါဘုရားရှင်ကိုရောမြတ်ကြီးကဟောလိုက်ပြီနော်အဲ့ဒီတော့အဝိဇ္ဇာပစ္စယသင်္ခါရဆိုတဲ့ဒီဖြစ်စဉ်ကြီးကိုပြန်ပြီးတော့ကြည့်လိုက်တဲ့အခါကျတော့အဝိဇ္ဇာပစ္စယသင်္ခါရဆိုတော့အဝိဇ္ဇာတဲ့အဝိဇ္ဇာဆိုတော့ဝိဇ္ဇာဆိုတော့သိတာအဝိဇ္ဇာအဝိဇ္ဇာဆိုတော့မသိတာအဲ့ဒီလိုအဝိဇ္ဇာမသိဘူးဆိုတာကဘာမသိတာလဲမေးရင်သစ္စာမသိတာဘာမသိတာလဲသစ္စာကဘယ်နှပါးတောင်မသိတာဘာသစ္စာတွေလဲဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမေဃသစ္စာဒုက္ခသစ္စာကိုဒုက္ခသစ္စာလို့ပိုင်ပိုင်နိုင်မသိတာဘာလို့လဲသမုဒယသစ္စာကိုမသိတာနိရောဓသစ္စာကိုမသိတာမေဃသစ္စာကိုနားမလဲတာ
အဲ့ဒီတော့သစ္စာမသိတာအမှန်မသိတာဘာတူလဲအဝိဇ္ဇာအကြောင်းတရားနဲ့အကျိုးတရားမသိတာဘာတူလဲအဝိဇ္ဇာပဲတဲ့အဝိဇ္ဇာဆိုတာလိုရင်ပြောရင်မသိတာအဲ့ဒီတော့အဝိဇ္ဇာမသိမှုတွေအခြေခံပြီးတော့မသိမှုကြောင့်တော်ကောင်းများကြီးပြုလုပ်လိုက်ပြီးတဲ့ပြုလုပ်တာဘာတူလဲအဝိဇ္ဇာပစ္စယသင်္ခါရမသိဘဲနဲ့သာပြုလုပ်မယ်ဆိုလို့ရှိရင်တော့မိစ္ဆာပฏิပဒါမသိဘဲနဲ့ပြုလုပ်ရင်မသိဘဲနဲ့ပြုလုပ်တာမှန်သမျှကိုဟောဒီမှာမိစ္ဆာပฏิပဒါလို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟောကြားတော်မူလိုက်ပြီးဝိဇ္ဇာပစ္စယသင်္ခါရမသိဘဲနဲ့ပြုလုပ်တဲ့အလုပ်မှန်သမျှမိစ္ဆာပฏิပဒါဆိုတော့မသိဘဲနဲ့ပြုလုပ်တာတော့မှန်တယ်မသိတာကိုထားလိုက်တော့ပြုလုပ်တာလေးကိုပြန်စဉ်းစားပြုလုပ်တာမှန်သမျှကိုပြန်စဉ်းစားလိုက်တော့ဘုန်းတော်ကြီးမာတော်မူသောမြတ်စွာဘုရားပြုလုပ်တဲ့သင်္ခါရတွေထဲမှာတဲ့သင်္ခါရကိုပြန်စဉ်းစားကြည့်ရင်ပုံညာဘိသင်္ခါရအပုံညာဘိသင်္ခါရအာနိဉ္စာဘိသင်္ခါရပုံညာဘိသင်္ခါရဆိုတာကကုသိုလ်ကောင်းမှုတွေကိုမပြုဘူးလားဒါနတွေပြုသီလတွေစောင့်တည်သမထတွေပွားစသည်ဖြင့်ကုသိုလ်ကောင်းမှုတွေကိုပြုလုပ်တာပုံညာဘိသင်္ခါရဒါနသီလကုသိုလ်တွေပြုလုပ်တာပုံညာဘိသင်္ခါရအပုံညာဘိသင်္ခါရဆိုတာကတော့ဖြင့်အကုသိုလ်တွေမကောင်းမှုတွေကိုပြုလုပ်တာအပုံညာဘိသင်္ခါရအာနိဉ္စာဘိသင်္ခါရဆိုတာကဇန်လုပ်ငန်းသမထလုပ်ငန်းတွေကိုကြိုးစားပြီးတော့အထုတ်တာအာနိဉ္စာဘိသင်္ခါရအဲ့ဒီတော့လိုရင်ပြောရင်ကုသိုလ်ပြုတာကလည်းပဲတော်ကောင်းမြတ်သင်္ခါရအကုသိုလ်ပြုတာကလည်းသင်္ခါရအဲ့ဒီကုသိုလ်တွေမှာတော့ဖြင့်ဒါနသီလလို့ခေါ်တဲ့ကုသိုလ်တွေကတော့ပုံညာဘိသင်္ခါရဇန်လုပ်ငန်းသမထလုပ်ငန်းတွေကိုကြိုးစားအားထုတ်တဲ့အာနိဉ္စာဘိသင်္ခါရစသည်ဖြင့်ကုသိုလ်ကိုထပ်ခွဲတယ်လိုရင်ကတော့ဖြင့်ကုသိုလ်နဲ့အကုသိုလ်နှစ်ခုလုံးကိုမပြုဘူးလားအဲ့တော့သင်္ခါရလို့ပြောတဲ့နေရာမှာကုသိုလ်ပြုတာလားအကုသိုလ်ပြုတာလားမေးတော့နှစ်ခုလုံးပြုတာကုသိုလ်လည်းပြုတယ်အကုသိုလ်လည်းပြုတယ်သင်္ခါရလို့ပြောရင်ကုသိုလ်လည်းပါပါတယ်အကုသိုလ်လည်းပါပါတယ်ဒါဆိုရင်အခုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအမိန့်ရှိလိုက်ပြီးအဝိဇ္ဇာပစ္စယသင်္ခါရဆိုတာကြီးကဘာပฏิပဒါမိစ္ဆာပฏิပဒါအဝိဇ္ဇာပစ္စယသင်္ခါရသစ္စာမသိဘဲနဲ့သာပြုလုပ်ရင်မိစ္ဆာပฏิပဒါလို့အမိန့်ရှိလိုက်ပြီးဘုန်းတော်ကြီးမာတော်မူသောမြတ်စွာဘုရားသစ္စာမသိဘဲနဲ့ပြုလုပ်တာမှန်သမျှမိစ္ဆာပฏิပဒါဆိုတော့သစ္စာမသိဘဲနဲ့အကုသိုလ်ပုံညာအကုသိုလ်အပုံညာဘိသင်္ခါရတွေကိုပြုလုပ်တာကိုတော့မိစ္ဆာပฏิပဒါလို့အမိန့်ရှိတာပြဿနာမရှိပါဖေယသစ္စာမသိဘဲနဲ့အပုံညာဘိသင်္ခါရတွေကိုပြုလုပ်တာကတော့ဖြင့်မိစ္ဆာပฏิပဒါထားပါတော့သစ္စာမသိဘဲနဲ့တပည့်တော်တို့အာယုံစွမ်းနေစွမ်းနေအချိုးပွဲတွေအဖွဲ့ချုပ်ကြီးမှာတပည့်တော်တို့တရားအလုပ်အားထုတ်နေတဲ့အခိုက်စွမ်းနိုင်တဲ့မြလှူဒန်းရတဲ့ဒါနကုသိုလ်တွေလည်းရှိပါတယ်ဖေယစောင့်တည်ထားတဲ့သီလကုသိုလ်တွေလည်းရှိပါတယ်ဖေယအားထုတ်ထားတဲ့ဘာဝနာကုသိုလ်တွေလည်းပဲရှိပါတယ်ဖေယအဲဒီလိုဒါနသီလစတဲ့ပုံညာဘိသင်္ခါရတွေပြုလုပ်တဲ့အခါမှာမတိဘဲနဲ့ပြုလုပ်တာတွေလည်းရှိပါတယ်ဖေယပုံညာဘိသင်္ခါရတွေကိုပြုလုပ်တဲ့အခါမှာမတိဘဲနဲ့ပြုလုပ်ခဲ့ရင်အဲ့ဒါကိုဘာပฏิပဒါလို့ပြောမလဲဖေယပုံညာဘိသင်္ခါရတွေအာနိဉ္စာဘိသင်္ခါရတွေရှိပါတယ်အဲ့ဒီပုံညာဘိသင်္ခါရနဲ့အာနိဉ္စာဘိသင်္ခါရတွေဟာလည်းပဲသစ္စာမသိမှုအဝိဇ္ဇာတွေခြံရံပြီးတော့ပြုလုပ်တာတွေမရှိဘူးလားအဲ့ဒီလိုပြုလုပ်ခဲ့မယ်ဆိုလို့ရှိရင်တဲ့သစ္စာမသိဘဲနဲ့ပုံညာဘိသင်္ခါရနဲ့အာနိဉ္စာဘိသင်္ခါရပြုလုပ်မယ်ဆိုရင်ဘာပฏิပဒါမိစ္ဆာပฏิပဒါကုသိုလ်လည်းပြုလို့ရသေးတယ်မိစ္ဆာပฏิပဒါအရှင်ဘုရားဒါဆိုရင်တပည့်တော်တို့ကုသိုလ်ပြုလို့เสียမလို့တော့ဘူးလားဖေယဘယ်လိုလုပ်ကြမလဲအဲ့ဒီတော့တော်ကောင်းများရဲ့ယောဂီသူတော်စင်တွေကအကုန်လုံးသိပြီးသားတတ်ပြီးသားဘုန်းကြီးဟောဖို့မလို့တော့ဘူးနော်အဲ့ဒီတော့အကုန်လုံးသိနေတာယောဂီတွေကနော်အဲ့ဒီတော့ဆိုလိုချင်တာကဒါပဲတော်ကောင်းများရဲ့အခုတည်တည်ချာချာဒါလေးကိုတည်တည်ချာချာနားလေစေခြင်းလို့တော်ကောင်းများမသိသေးလို့ဟောတာမဟုတ်ဘူးနော်ပြန်တတိပေးတယ်လို့မှတ်ဟုတ်တယ်မလားတတိပေးတာပါမဟောရဲပါဘူးအဲ့ဒီတော့အရှင်ဘုရားသစ္စာမသိဘဲနဲ့ပြုလုပ်တယ်ဆိုရင်မသိဘဲနဲ့ပြုလုပ်တယ်ဆိုရင်သစ္စာမသိဘဲနဲ့ဆိုတဲ့စကားလုံးကြီးကြီးသွားလို့တချို့ကနားမလည်မှဆိုလို့မသိဘဲနဲ့ပြုလုပ်ရင်မိစ္ဆာပฏิပဒါတဲ့
ဟာအရှင်ဘုရားမတိပဲနဲ့ပြုလုပ်တဲ့အထဲမှာအရှင်ဘုရားကုသိုလ်တွေပြုလုပ်တာကောဘယ်လိုပြောမလဲဆိုကုသိုလ်မကဘာပြုမတိပဲနဲ့ပြုလုပ်လို့ကတော့မိစ္ဆာပရိပရာမတိပဲနဲ့ပြုလုပ်လို့ကတော့မိစ္ဆာပရိပရာတဲ့ဘာဖြစ်လို့မတိပဲနဲ့ပြုလုပ်တာကိုမိစ္ဆာပရိပရာလို့ပြောရတယ်လဲဆိုတော့ဘယ်လိုလဲတဲ့အဲ့ဒီတော့မတိပဲနဲ့ပြုလုပ်တာမှန်သမျှမိစ္ဆာပရိပရာတဲ့ကုသိုလ်ပဲပြုအကုသိုလ်ပဲပြုမိစ္ဆာပရိပရာဆိုတော့တော်ကောင်းမြတ်ပြန်ပြီးစဉ်းစားကြည့်လိုက်တော့မတိပဲနဲ့ပြုလုပ်တာဆိုတော့မတိတာဘာတူလဲပြုလုပ်တာကဘာတူလဲအဲ့ဒီသင်္ခါရပြုလုပ်တယ်ဆိုတဲ့နေရာမှာကုသိုလ်သင်္ခါရပဲပြုအကုသိုလ်သင်္ခါရပဲပြုဟိုအာနိသဘိသင်္ခါရပဲပြုလုပ်တယ်ဆိုရင်ဘာတူလဲသင်္ခါရပါပဲအဲ့ဒီသင်္ခါရပြုလုပ်သည်မြခန္ဓာဘယ်နှပါးရကဲဘာတွေပါလဲဟောဒီခန္ဓာ၅ပါးရထားတဲ့ပုဂ္ဂိုလ်မှန်ရင်ဒီခန္ဓာရှိတဲ့အတွက်ကြောင့်မအိုရဘူးလားဟောအိုရတော့ကိုချမ်းသာသလားဆင်းရဲသလားဟောသစ္စာနဲ့ပြောတော့ဘာသစ္စာဒီဘဝဒီခန္ဓာကြီးရှိတဲ့အခါကျတော့တော်ကောင်းမြတ်မနာရဘူးလားနာရတော့ကိုချမ်းသာသလားဆင်းရဲသလားဘာသစ္စာဒီဘဝဒီခန္ဓာကြီးရှိတဲ့ပုဂ္ဂိုလ်မှန်ရင်မတရားမှလားတရားမှလားဖရာတောင်ရှောင်လို့ရသလားအားလုံးမတရားမှလားတရားမှလားအဲ့ဒီလိုတရားတော်ကိုချမ်းသာသလားဆင်းရဲသလားဆင်းရဲတဲ့အတွက်ကြောင့်ဘာသစ္စာဟောဒီခန္ဓာကြီးရှိနေတဲ့ပုဂ္ဂိုလ်တွေမှန်သမျှအားလုံးခန္ဓာ၅ပါးယုံနာနှစ်ပါးပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်မှန်သမျှဒီခန္ဓာကြီးရှိတော့ဖြစ်ပြီးမပြည့်ဘူးလားအဲဒီလိုဖြစ်ပြီးတော့ပျက်စီးသည့်အတွက်ကြောင့်လည်းပဲဘာသစ္စာဒါဆိုရင်ယောဂီများဥစဉ်များရထားတာခန္ဓာဘယ်နှပါးအကွက်အနေအချင်းပြောတော့ဘယ်အကွက်ယောဂီများဥစဉ်များရောက်နေတာဘယ်ကွက်ထဲမှာနှစ်ကွက်ထဲမှာခန္ဓာဘယ်နှပါးနဲ့ဟောခန္ဓာ၅ပါးပိုင်ဆိုင်ထားတဲ့ယောဂီများဥစဉ်များတရားတော်ဝဲလုံးအားလုံးဘာသစ္စာယောဂီများအခုရထားတာဘာသစ္စာဒုက္ခသစ္စာကြီးဒီဒုက္ခသစ္စာကြီးရတာအလိုလိုရတာလားဆိုတော့တော်ကောင်းများရေမဟုတ်ဘူးတဲ့အကြောင်းကြောင့်ရတာဘာဖြစ်လို့ရတာလဲအဲ့ဒီအကြောင်းကိုပြန်ကြည့်လိုက်တော့အနိကဆုံးအကြောင်းကတခြားလားသင်္ခါရလားဒါဆိုရင်အခုဒီဒုက္ခသစ္စာကြီးရတာဒီတခြားကြောင့်လားသင်္ခါရကြောင့်လားဟောဒီသင်္ခါရကြောင့်ရတာတော့မှန်တယ်ဒီသင်္ခါရပြုတာကလည်းအလိုလိုပြုတာလားမသိလို့လားမသိတာဘာတူလဲပြုလုပ်ခဲ့တာဘာတူလဲအဲ့ဒီသင်္ခါရပြုတော့ခန္ဓာဘယ်နှပါးဘာသစ္စာဟောဒီဒုက္ခသစ္စာကြီးရတာဒီတဲ့တော်ကောင်းများမသိမှုနဲ့ပြုလုပ်ခဲ့သည့်အတွက်ကြောင့်ဒုက္ခသစ္စာကြီးမရဘူးလားမသိမှုနဲ့ပြုလုပ်ခဲ့သည့်အတွက်ကြောင့်ဒီဒုက္ခသစ္စာကြီးရတာအိုပြီးတော့ဒုက္ခရောက်နာပြီးတော့ဒုက္ခရောက်သေပြီးတော့ဒုက္ခရောက်ဆိုပြီးတော့ဒုက္ခတွေတန်တရာထဲမှာမလဲဘူးလားအဲ့ဒီတော့တဏှာဖြင့်ပြောရင်တော်ကောင်းများဝတ်မလဲတာလားဝတ်လဲတာလားဝိပါကဝတ်ကြီးလဲနေတာအိုပြီးတော့ဝတ်လဲနာပြီးတော့ဝတ်လဲသေပြီးတော့ဝတ်လဲဆိုပြီးတော့ဝိပါကဝတ်ကြီးလဲနေတာအဲ့ဒီလိုဝိပါကဝတ်ကြီးလဲနေတာဒီတော်ကောင်းများအနိကဆုံးအကြောင်းပြောတော့ဘု து ကြောင့်လဲမေးရင်သင်္ခါရကြောင့်ဒီတဲ့ထပ်ပြောရင်တော်ကောင်းများရေစောစောကပြောခဲ့တဲ့အတိုင်းဆိုလို့ရှိရင်ပုံညာဘိသင်္ခါရအပုံညာဘိသင်္ခါရအာနိသဘိသင်္ခါရလို့ခေါ်တဲ့သင်္ခါရ၃မျိုးမရှိဘူးလားအပုံညာဘိသင်္ခါရပြုလို့ရင်လည်းပဲဟောဒီဝတ်ကမလဲတာလားလဲတာလားပုံညာဘိသင်္ခါရကုသိုလ်တွေပြုပြန်တော့လည်းပဲဝတ်ဆင်းရဲကမလဲဘူးလားအာနိသဘိသင်္ခါရဇန်လုပ်ငန်းသမထလုပ်ငန်းတွေကိုပြုလုပ်တော့ဒီဝတ်ဆင်းရဲကလွတ်သလားအဲ့ဒီလိုမလွတ်သည့်အတွက်ကြောင့်တဲ့ဝတ်ဆင်းရဲထဲမှာလေပတ်ကြောင်းဖြစ်သည့်အတွက်ကြောင့်ဝတ်လေကြောင်းဖြစ်လို့ဝတ္တတိတ္တတဲ့ဝတ်လေကြောင်းဖြစ်နေသည့်အတွက်ကြောင့်မိစ္ဆာပရိပရာလှူလဲလှူရသေးတယ်ဝတ်လဲလေသေးတယ်ဘာပရိပရာမိစ္ဆာပရိပရာအဲ့ဒီတော့ဝတ်လေတယ်ဆိုတာဒုက္ခရောက်တာလားဒုက္ခရောက်တာလားလှူလဲလှူရသေးတယ်ဒုက္ခလည်းရောက်သေးတယ်ဆိုရင်ဒီအလှူဟာတော်ကောင်းများရဲ့ဖျားချီးမွမ်းတဲ့အလှူဟုတ်မဟုတ်တော်ကောင်းများပြက်ပြက်သားသားပြောရရင်လှူလဲလှူရသေးတယ်ဒုက္ခလည်းရောက်သေးတယ်ဆိုရင်အဲ့ဒီအလှူဟာလှူသင့်မလှူသင့်ဒါဆိုမလှူကြတော့နဲ့ဒီတိုင်းပဲဖြေရမှာနော်လှူလဲလှူရသေးတယ်ဒုက္ခလည်းရောက်သေးတယ်ဆိုရင်ဒီလှူဟာတကယ်ဆိုရင်တော့မလှူသင့်မှုပဲပြောမှာပေါ့
တော်ကောင်းများကဒုက္ခရောက်တဲ့အလှဒုက္ခရောက်တဲ့အလှကိုလှူမှလားဒုက္ခကလွတ်တဲ့အလှလှူမှလားဒုက္ခကလွတ်တဲ့အလှမှလှူလဲလှူရသေးတယ်လှူတဲ့အတွေ့အကြောင်းဒုက္ခကြီးကလည်းလွတ်သွားသေးတယ်ဒုက္ခမှန်သမျှလွတ်သွားသေးတယ်ဆိုရင်မကောင်းဘူးလားလှူလဲလှူရသေးတယ်ဒုက္ခလည်းရောက်သေးတယ်ဆိုရင်ဒုက္ခပေးတဲ့အလှလှူတဲ့မလှူတဲ့ဒီလိုပဲပြောရမှာပဲဒါကတော့ဖြင့်ဥစ္စနမောဂုပ္ပဒနာတရားစင်နဲ့လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ချုပ်ကြီးလို့ခေါ်တဲ့ဒီလိုနေရာမျိုးတွေတရားစခန်းမွဲတွေအဲ့ဒီလိုနေရာမှာသာဒီတရားဟောလို့ရတာနော်ကျန်တဲ့နေရာဟောလို့ကတော့ဂဲမိုးရွာသွားမယ်မှတ်ဟုတ်လားကျန်တဲ့နေရာတော်ကောင်းများပရိစ္ဆသမုပ္ပါတရားတွေနာကြမထားရင်မလွယ်ဘူးနော်ဟုတ်တယ်မို့လားအခုတောင်နောက်ကနေမေတ္တာပို့နေသလားမသိဘူးအဲ့ဒီတော့တော်ကောင်းများကြီးလှူလဲလှူရသေးတယ်ဒုက္ခလည်းရောက်သေးတယ်ဆိုရင်ဒီအလှလှူတဲ့မလှူတဲ့လှူပြီးရင်ဒုက္ခရောက်ရမှာလားဒုက္ခကလွတ်ရမှာလားအခုတော်ကောင်းများသည်လှူတယ်ဆိုတာကသင်္ခါရလှူခဲ့တာဘာလို့လဲအဲ့ဒီသင်္ခါရသင်္ခါရနဲ့လှူတဲ့နေရာမှာတော်ကောင်းများဒီသင်္ခါရကိုလွှမ်းမိုးထားတာကဘာလို့လဲအဝိဇ္ဇာလွှမ်းမိုးပြီးတော့တော်ကောင်းများပြုလုပ်တဲ့ဒီသင်္ခါရသည်တဲ့ဒုက္ခသစ္စာရာကြောင်းပဲဒုက္ခတန္တရာလေကြောင်းဖြစ်နေလို့ဒုက္ခတန္တရာလေတဲ့ကုသိုလ်မျိုးဆိုရင်တော့ဖြင့်တော်ကောင်းများဝတ္တတိတ္တဝဆင်းရဲမှီးနေလို့အိုပြီးတော့ဆင်းရဲနာပြီးတော့ဆင်းရဲသေပြီးတော့ဆင်းရဲရတာမလို့လိုတာမရလို့ဆင်းရဲဖြစ်ပြီးတော့ဆင်းရဲပြက်ပြီးတော့ဆင်းရဲအဲ့ဒီဆင်းရဲဒုက္ခမှန်သမျှကိုမှီးနေလို့အဲ့ဒီအလှမှန်သမျှအဲ့ဒီကုသိုလ်ကောင်းမှုမှန်သမျှမိစ္ဆာပฏิပဒါမတိဘဲနဲ့လှုပ်တဲ့အလုပ်မှန်သမျှမတိဘဲနဲ့ပြုလုပ်တဲ့အလုပ်မှန်သမျှမိစ္ဆာပฏิပဒါပါဒါဆိုရင်တော်ကောင်းများထပ်ပြီးတော့ပြောရအောင်မေဟိုတနေ့ကလည်းဟောခဲ့ပြီးသားဝေလာမသုတ်တံတော်ကောင်းများခဏခဏနာကြားရတဲ့ဝေလာမသုတ်တံကြီးနော်ဝေလာမသုတ်တံဒေသနာကြီးဟာတော်ကောင်းများ၏အလွန်အင်မတန်မှကြီးညိုစရာလေးစားစရာကောင်းတဲ့သုတ်တံကြီးဝေလာမသုတ်တံဒေသနာမှာဝေလာမပုံနာကြီးဆိုတာတာမန်ပုဂ္ဂိုလ်မဟုတ်ဘူးဖရာအလောင်းတော်ဖရာလောင်းတော်ဝေလာမပုံနာကြီးတည်တဲ့လှူလိုက်တာမှရွှေအပြည့်ထည့်ထားတဲ့ငွေခွက်တီကြီးပဲလှူတာဘလောက်8400ရွှေအပြည့်ထည့်ထားတာငွေခွက်တီနော်ရွှေအပြည့်ထည့်ထားတဲ့ငွေခွက်တီကြီးပဲလှူတာက8400ငွေအပြည့်ထည့်ထားတဲ့ရွှေခွက်တီကြီးပဲလှူတာကလည်း8400ယရနာ9ပါးအပြည့်ထည့်ထားတဲ့ကြီးခွက်တီကြီးပဲ8400တော်ကောင်းများတခါတည်းဟိုစင်ရဏပေါင်းက8400ယရနာ9ပါးစီချေထားတာစင်ရဏပေါင်းက8400ဟိုတခါတည်းအမျိုးသမီးယရနာပေါင်းက8400စသည်ဖြင့်8400ပေါင်းမြောက်များစွာလှူတဲ့အလှကြီးတဲ့ကုသိုလ်တွေမများဘူးလားအလွန်အင်မတန်မှအားကြစရာကောင်းတယ်အလွန်အင်မတန်မှဝမ်းမြောက်စရာကောင်းတယ်အဲ့ဒီ8400အလှကြီးအဲ့ဒီ8400ပေါင်းမြောက်များစွာလှူတဲ့အလှထက်ဘယ်အလှကပုံမြတ်တလေလို့မိတော့တော်ကောင်းများသိပြီးသားဘု து ကိုလှူရတာပုံမြတ်တယ်သောတာပန်တူတယောက်ကိုလှူရတာပုံမြတ်တယ်သောတာပန်တရားကိုလှူရတာထက်တဂရဂံတူတယောက်ကိုလှူရတာပုံမြတ်တယ်တဂရဂံတရားလှူရတာထက်အနာဂံကိုလှူရတာပုံမြတ်တယ်အနာဂံတရားလှူရတာထက်ယဟန္တာရှင်သူမြတ်တွေကိုလှူရတာပုံမြတ်တယ်ယဟန္တာရှင်သူမြတ်တွေကိုလှူရတာထက်ဘေစေကဗုဒ္ဓရှင်သူမြတ်တို့ကိုလှူရတာပုံမြတ်တယ်ဘေစေကဗုဒ္ဓရှင်သူမြတ်တို့ကိုလှူရတန်းရတာထက်သမ္မာသမ္ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလှူရတန်းရတာပုံမြတ်တယ်သမ္မာသမ္ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့ကိုလှူရတန်းရတာထက်ဖရာမှုရှိတဲ့တန်ဃာတော်အရှင်သူမြတ်တွေကိုလှူရတန်းရတာပုံမြတ်တယ်ဖရာမှုရှိတဲ့တန်ဃာတော်အရှင်သူမြတ်တွေကိုလှူရတာပုံမြတ်တဲ့နော်အဲ့ဒီတော့ဖရာမှုရှိတဲ့တန်ဃာတော်အရှင်သူမြတ်တွေကိုလှူရတန်းရတယ်ဆိုတဲ့နေရာမှာဖရာရှင်ကိုရောမြတ်ကြီးကိုအာယုံပြုပြီးတော့လေကုသိုလ်တွေကရပြီးသားအခုတန်ဃာတော်ရှင်သူမြတ်တွေကိုထပ်ပြီးတော့လှူဒန်းတော့တန်ဃာတော်တွေကိုအာယုံပြုပြီးတော့လေပဲတော်ကောင်းမြတ်ကုသိုလ်တွေကထပ်ရဆိုတော့ကုသိုလ်တွေတိုးပွားတာဒါကြောင့်ဖယားလှူရတာထက်ဖယားမှုရှိတဲ့တန်ဃာကိုလှူရတာပုံမြတ်တယ်လို့လည်းပဲမပြောဘူးလားတနည်းအားဖြင့်ပြောရင်တန်ဃာတော်ရှင်သူမြတ်တွေဆိုတာကဖယားသာသနာအတွက်ကျေးဇူးမများတာလားများတာလားကျေးဇူးများတာပေါ့ပထမတန်ဃာယနာကစပြီးတော့ဖယားရဲ့အဆုံးအမတွေကိုထိမ့်သိမ်းစောင့်ရှောက်လာခဲ့တာဘယ်သူတွေလဲတန်ဃာတော်ရှင်သူမြတ်တွေတဲ့တန်ဃာတော်ရှင်သူမြတ်တွေကထိမ့်သိမ်းစောင့်ရှောက်ခဲ့တာပထမတန်ဃာယနာမတင်ငင်ကလေးကတခါတည်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးပြိဋိဘံဆန်းသွားတဲ့အခါကျတော့ဟိုသုဘဒယဟန်ကြီးက
Kare Janet, Sero Dangaro Shinmyadi, Janet Material, the Kare Janet Material, Biro, Mujui, Biro, Nijare Kajaroha, Guru, Bafilu, Murale, Yasofia Shirunga, the Biro, who are Maloa Wudia, Maloa Wusa, Divin Choche, Akum, Yasofia, Mashiro, 1000 Ibopia, Bafilu, Unida, Guru, Aleso, Biro, Dizagari, Biora, Pia, Brini, and San Loma, Bama Jadewu. The bad Dwin Mave, Dizagari, Biora. Erane, Shemagadaba Mati, Dizagadi, Jare Kajaroha, Mapsidobu, Adamari, Malon Mugin, Damari, Magwe Biaukin, Do, Subon, Yusure, Ditangana, Demboy, Senema, Pime, Giant Didiari, Biagonime, Adamari, Luamu Lalime, Damari, Biagonome, Do, Miamian Tangana, Dema, Pime, so Biro, Tangana, Demboy, Miamian Senwayara. Eddie Dongara, Shemagadaba, Mubure, Matimia Diga, Dilu Tangana, Demboy, Masinwege, Boo, so in Levet Adanaha, Tichiniti Yaubamala. Erigani Biro, Batama, Tangana, Dudia, Tadia, Tangana, Batama, Dudia, Tadia, Tio, no neve, Tangaro, Shinmia Diha, Niganga, Pirga Domungu, no neve, Song Ejara. Basa, Mamisu, Basaloma, Misu, Basa, Omale Misu, no neve, Song Ejara. Erilu, no ne, Sound Biro, Tadia, Tangana, Srota, Tangana, Ja. Tadanaha Bayao Dwadalesro, the who kit, the who Nangan, Drillinga Nangan, we out Drillinga Nangan, Yaudwaro, Drillinga Nangan, Dobe Canada Gaji Saida Bo, Dobe Canada Gaji Saido, Ngamo, Kauma, Asasha, oh, Dokari Yaudo, Ludile, Doka Yau, Ludi Doka Yaudo, Sierra Dangaro, Shinumia di Sura, Biobo, Malobu, Dangaro, Shinumia di Sura, the Garagamarigu, me, Biro, Tadana Buara, Adam Wiara, Chidi, Dwejao, the Garagamari, Dobe Canada Gat, Silo, Doka Yaudo, Dangaro, Shinumia Dile, Doka Yau. Erane, Tangaro, Sindumia Diha, Swan Yalai, Mayalai, Dilu, Neve, Dikan Biro, Tadana View, now son Mayaro, oh, Dorema, de Purisha Biro, Pombi, Erilu, Pombi in a Nigan, Aya Birga Domo, Mabiabi on Sanshao Kera, Erika Nebiro, de Pusha Biro, Pombi, Viano Leve, de Pua, Jalaro, Mayaro, Mayare Kama, some Pombizia, Mashidu, Pianonomure, Guroriga, Pianonomu, Ho India, Nangan Begu, the Kare Twatware, Guroriga, Twatwa. Erima, India, Nangan Begu, Leve, the Kare, oh, Demoine, the Jaminga, oh, the Kare Demoine, Labena. Ajempiaro, Mizima, Dida, Begu, Joro, Mujava, Didi, Hujoma, Dobe, Canada Gaji, Yima, Bianjoro, Mujava, so Bido, the Kare, Erima, Bempe de Kajaro. Eri, Mizima, Dida, Begu, Jora, Gororiga, Joa, the Hujoma, Ropin, Drillinga, Nangama, Arido, Tangaro, Shinmiadi, the Sugar. Ke Shimpiaro Dali Mizima Dida Ujaro Mujava Pia, the Viro Rogaro Adene Kana, Shini the Mia, Hori Dadana Rojigo, Adene Lebi, Sanshao Doma Pia, Piano no Muile, Dimabe, Piano no Mubiazi, the Viro Mizima Dida, Malabias in a Pia, so Biro, the Homa Jangera, Bachao Sejo, Eri Bachao Sejo Garo, Ke. At the Shin option, Tadanale Shimbo, do at that the Tadanaro, Madana Mubo, Ke, at the Shin the Miaro, Sanshaya Mave, so Biro, Son Pombi Gwen, Mayara, Doma, Takare, Son Pombi Gwen, Maya, Son Pombi Gwen, Maya, the food on Shallow, Mayare, so now so Takare, Bama, Mapombiaro, Yeni Bulu, Bible, Ma, Degali, Din, Biro, no neve, Dinigan, I have Birga Domo, Mabiabi on Sanshao Kera. Erilu, the Kare, the gate, kiss who in a cable, Miaso, Balau Bay, Joe, Didadana, do at the Shin in the Mia, Didadana, Shigu, Shia, Mesobiro, Tangaro, Shin the Miadia, Adene, Lebiro, Sounding it, Dredger, Hori Nigging, I have Bidiga, don't want to call it Tadana, a Kuchin, Medina Ladida. Erigane Biro, now so do we Canada Kajigale, being in Dware Kajaro, Missima Didaga, Kurorigale, Pianjoala, the Hokema Janide, Kurori, Mabiano Muvene, Janide, Kurorine, Tinigang, Aya, Bidiga Domo, Daisa in Gire, the Loma, Mamababu, Erima, Jangli, the Jan of Piauni, Eri Jang, Laisha, Kajaro, Leve, Tam, oh, Dodilalo, Kore, Mati, Tavatan, Yaunida, Eri Janle Pianduide, Alone. Solo Janagaro choke you in Teloma, Mabiao Babu. Nigging, I have Bidiga Domongo, no net song era, Swama Pombia, Bimelu, no net song lagera, Teloma Piao Babu. Erike, Erikaronga, Naru, son of Mapombia, D. Nigging, I have Bidiga Domo in low shoulder 1 million, maybe the Guaso in Drogomia, Dignity, Didia, Naguia, Omla. Era the Chajizula, Tanga Jizula. Tanga Jizu Bia, Tanga Jizu. Yasom Piajan Goromia, you Mirido, Gordomiga, Nebiro, Tanga, Tengan, Chobiro, Gurain, yet Gurain Chobiro, Luronga, Yasom Piajan Goromia Giga, Tanga Rosh in the Miadia, Dilu Dadanadwe, Jizu Miame Sura Dilu, Tangi, Gordami, Dehi, Tanga, Lulaiba.
မေရှိတာနော်အေးဒါကြောင့်တန်ဃာဟာဟောဒီသာသနာအတွက်ကျေးဇူးမများတာလားများတာအဲ့ဒီခေတ်တုန်းကသူတော်ကောင်းများ၏တန်ဃာတော်ရှင်သူမြတ်တွေဟာဒုဗိခန္ဓရကကြီးစိုက်လို့ဟောဒီနိကေငါရပိဋကသုံးပုံသာမေ့ပြစ်လိုက်မယ်ဆိုရင်သာသနာဒီရောက်မလားအဲ့ဒါနဲ့တခါတည်းမဖြစ်တော့ဘူးသာသနာနောက်ပိုင်းရောက်သွားရင်တော့အရှင်မြတ်များတပည့်တော်များကဲ့သို့တရားတရားရှိတဲ့ကိုတော်ရဲ့လက်ထက်သာသနာရောက်ရင်ကိစ္စမရှိဘူးတရားတရားတဖြည်းဖြည်းနဲ့တရားတရားတွေကနည်းကုန်ကြတော့မှာအဲ့ဒီလိုတရားတရားနည်းကုန်ကြတဲ့အခါမှာဒီလိုဒုဗိခန္ဓရကကြီးမဆိုင်ဘူးလို့မပြောနိုင်ဘူးအကယ်၍မြတ်အဲ့ဒီလိုအခက်ခဲတွေနဲ့ကြုံရင်ဟောဒီသာသနာပျောက်သွားရကြီးရဲ့ဒါကြောင့်အရှင်မြတ်တို့ဖျားဒီအချိန်ကစပြီးတော့တပည့်တော်တို့နှုတ်နဲ့ဆောင်တဲ့အလုပ်မလုပ်ကြတော့နဲ့ပေထက်အခရာတင်ညာအောင်ဆိုမပြောက်အောင်ပေရွက်ပေါ်မှာရေးတင်ညာအောင်ဆိုပြီးတော့တီဟိုခေတ်မှာအဲ့ဒါပေထက်အခရာစတင်တာပေရွက်ပေါ်မှာစပြီးတော့နိကေ900ပိဋကသုံးပုံစရေးတာအဲ့ဒါသရုဋ္ဌသံဃာယနာအဲ့ဒီကနေပြီးတော့သရုဋ္ဌသံဃာယနာပြီးတဲ့အခါကျတော့ပင်စမသံဃာယနာဆိုတော့တီဟိုကနေပြီးသာသနာဘယ်ရောက်သွားလဲမြန်မာနိုင်ငံရောက်သွားတယ်မြန်မာနိုင်ငံဘယ်မြို့ရောက်သွားတယ်မန္တလေးမြို့နော်မန္တလေးမြို့တခါတည်းမင်းတို့မင်းကြီးရဲ့လက်ထက်အဲ့ဒီကနေပြီးတော့ဆဋ္ဌသံဃာယနာကြတော့လေဘယ်နိုင်ငံပဲလဲမြန်မာနိုင်ငံပဲကဘာအေးမဟာပါဒနာလှိုင်ကူကြီးမှာဆဋ္ဌသံဃာနာတင်တာသံဃာယနာ6တန်တိုင်းတိုင်းအခုနှစ်ပေါင်းသာသနာ2600ရှိလာပြီပေါ့ဆိုလိုတာကတော့နှစ်ပေါင်း2600တိုင်းတိုင်းဟောဒီနိကေ900ပိဋကသုံးပုံတလုံးမှမပြောက်အောင်ထိမ့်သိမ့်တာဒီဘာသာပဲရှိတယ်ဘယ်ဘာသာမှမရှိဘူးတကဘာလုံးလုံးဝတခါတည်းတလုံးတစ်ပါးမှမပြောက်ပြက်အောင်ထိမ့်သိမ့်လာခဲ့တာဒီတန်ဃာတွေရဲ့ကျေးဇူးပေါ့တရားဓမ္မတွေကလည်းဝိုင်းဝန်းထောက်ပံ့ဒီတန်ဃာတော်ရှင်သူမြတ်တွေကလည်းလက်ဆင့်ကမ်းလာခဲ့ပြီးတော့ထောက်ပံ့ခဲ့တာအဲ့ဒီကျေးဇူးတွေများလွန်းလို့တန်ဃာတော်ရှင်သူမြတ်ဒီဟာသာသနာအတွက်ဘုရားရှင်ကိုရမကြီးပြိဋိဘံစံတဲ့နောက်ပိုင်းမှာလည်းပဲသာသနာအတွက်ဒီကိုတော်တွေဆက်လက်သာသနာပြုကြမှာဒါကြောင့်ဘုရားရှင်ကိုရမကြီးကတန်ဃာတော်ရှင်သူမြတ်ဒီဟာအလွန်ကျေးဇူးများတယ်ဒါကြောင့်တန်ဃာကိုပဲလှူလိုက်ပါတန်ဃေကောဓမိဒေဟိတန်ဃာကိုပဲလှူလိုက်ပါဒီလိုပြောတာအဲ့တော့ဆိုလိုချင်တာကတော့ဘုရားရှင်ကိုရောမြတ်ကြီးကိုလှူရတန်းရတာထက်ဘုရားအမှုရှိတဲ့တန်ဃာတော်ရှင်သူမြတ်တွေကိုလှူရတန်းရတာပုံမြတ်ပါတယ်ဒါပြောချင်တာနော်ဘုရားအမှုရှိတဲ့တန်ဃာတော်ရှင်သူမြတ်တွေကိုလှူရတန်းရတာထက်ဘု து လှူရတာပုံမြတ်တယ်တန်ဂိကာကြောင်းဆောက်လို့ပြီးတော့လှူရတာပုံမြတ်တယ်တန်ဂိကာကြောင်းဆောက်လို့လှူရမ်းတယ်ဆိုတာကတန်ဂိကာဆိုတာသူတော်ကောင်းများနားလေပြီးသားနော်ပုဂ္ဂိုလ်တဦးတယောက်ကိုလှူတာမဟုတ်ဘူးတန်ဃာကိုရည်မှန်းပြီးတော့လှူတာတန်ဃာကိုရည်မှန်းပြီးတော့လှူရမ်းတယ်ဆိုရင်ဒုသီလပုဂ္ဂိုလ်ကိုလှူရမ်းရင်တောင်မှသီလမရှိတဲ့ကိုယ်တော်ကိုလှူမိရင်တောင်မှတန်ဃာဂုံကိုအာယုံပြုလှူရင်မြတ်တဲ့တန်ဃာဂုံကိုသာအာယုံပြုပြီးတော့လှူရင်မော်မြတ်ပါတယ်ဒါကြောင့်တော်ကောင်းများတန်ဃာဂုံကိုအာယုံပြုပြီးတော့လှူရမ်းတဲ့အခါကျတော့တန်ဃာမှန်ရင်သတင်းသုံးလို့မရဘူးလားတန်ဃာမှန်ရင်သတင်းသုံးလို့ရတယ်တဲ့တန်ဃာမှန်ရင်သတင်းသုံးလို့ရတယ်ဆိုတော့အကုန်လုံးစတုရိတအရလေးမျက်နှာကကြွရောက်လာတဲ့ကိုတော်မှန်သမျှဒီပေါ်မှာသတင်းသုံးဒီပေါ်မှာသတင်းသုံးတော့ဒီเจ้าတိုက်ကြီးကိုတန်ခိကအเจ้าကြီးကိုအမိပြုပြီးတော့ဒါနကုသိုလ်တွေပွားကြမယ်သီလကုသိုလ်တွေလည်းပွားကြမယ်သမထကုသိုလ်တွေဝိပဿနာကုသိုလ်တွေဇန်ကုသိုလ်တွေမဲကုသိုလ်တွေအဖို့ကုသိုလ်တွေအဘိညာဉ်ကုသိုလ်တွေအကုန်လုံးဒီเจ้าကြီးကိုမှီပြီးတော့ကုသိုလ်တွေအများကြီးရနိုင်တယ်ဒါကြောင့်တန်ခိကအเจ้าဆောက်လို့လှူဒန်းတာဟာအားလုံးကိုလှူဒန်းတာနဲ့အတူတူပဲအခုရိတ်တာကြီးဆောက်လို့ပြီးတော့လှူဒန်းတာဒီဥပမာအဖြစ်ပြောတာဒါကတော့ရိတ်တာကြီးကတော့တန်ခိကအเจ้าမဟုတ်ဘူးတန်ခိကကြောင့်မဟုတ်ဘူးတန်ခိကကြောင့်ဆောက်လုပ်ပြီးတော့လှူဒန်းတာနဲ့ဒီရိတ်သားကြီးကလည်းပဲသိပြီးတော့မကွာခြားဘူးဒီရိတ်သားကြီးမှနေပြီးတော့တရားအားထုတ်တဲ့ယောဂီသူတော်စင်တွေတရားရသွားတဲ့ယောဂီသူတော်စင်တွေမရှိနိုင်ဘူးလားအခုလဲရတဲ့ပုံကိုယ်တွေရှိနိုင်တယ်နောင်လဲရကြအောင်မယ်လှူရတဲ့ပုံကိုယ်တွေကျေးဇူးမများဘူးလားတန်ခိကကြောင့်ဆောက်လို့လှူဒန်းရင်အဲ့ဒီထက်ကိုပုံမြတ်တယ်တဲ့အဲ့ဒီထဲမှာအရိယာတန်ဃာတော်တွေလည်းပေါက်ပွားနိုင်တယ်သောတာပန်ပုဂ္ဂိုလ်တွေသောတာပန်တန်ဃာတွေရောသဂရကံအနာကံယဟန္တာပုဂ္ဂိုလ်ကြီးတွေလည်းအများကြီးပေါ်ပေါက်နိုင်တယ်တဲ့ဒီကြောင့်တိုက်ကြီးတီထောင်လှူရင်သာသနာအတွက်အများကြီးကျေးဇူးများတယ်ဒါကြောင့်ဘုရားမူရှိတဲ့တန်ဃာတော်ရှင်သူမြတ်တွေကိုလှူရတန်းရတာတဲ့တန်ခိကအကြောင်းဆောက်လို့လှူဒန်းရတာကပုံမြတ်တယ်အဲ့ဒီတန်ခိကအကြောင်းဆောက်လို့လှူဒန်းရတဲ့ကုသိုလ်ထက်ဘယ်ကုသိုလ်ကပုံမြတ်တယ်ယရဏသုံးပါးတရဏဂုံသုံးပါးဆောက်တည်ရတဲ့ကုသိုလ်ကပုံမြတ်တယ်တရဏဂုံတည်တဲ့ကုသိုလ်နော်တရဏဂုံတည်တဲ့ကုသိုလ်တဲ့တရဏဂုံတည်တဲ့ကုသိုလ်ဆိုတဲ့နေရာမှာဒီနေရာမှာတော့ဖြင့်တော်ကောင်းများတရဏဂုံတည်တဲ့ကုသိုလ်ဆိုတာကတော့ဟိုမဲ့နဲ့ရှင်တဲ့ကုသိုလ်လို့ခေါ်တာပေါ့ဆရာတော်ဘုရားရဲ့စကားနဲ့ပြောရင်သစ္စာသိတဲ့ဉာဏ်နဲ့ကိုယ်ွယ်စိတ်ကတ်တဲ့တရဏဂုံကုသိုလ်ကတော့ပုံမြတ်တယ်တဲ့
အဲ့ဒီလိုတရဏဂုံစောက်တည်တဲ့ကုသိုလ်သစ္စာသိပြီးတော့တရဏဂုံပွားများမယ်စောက်တည်မယ်ဆိုရင်လည်းပဲတရဏဂုံတည်တဲ့ကုသိုလ်ကပုံမြတ်ပါတယ်တန်ခိကကြောင့်ဆောက်လို့လှူဒန်းရတဲ့ကုသိုလ်ထဲလည်းပုံမြတ်တယ်တရဏဂုံလေးပွားတာနဲ့တို့ဘာမှအဓိပ္ပာယ်မရှိပါဘူးရှောက်မလုပ်ရဘူးနော်တို့ကသစ္စာတရားအလုံးမှာအဓိပ္ပာယ်ရှိတာဟဲ့ဆိုပြီးတော့သူများကိုရှောက်မပြောနဲ့တရဏဂုံတည်တဲ့ကုသိုလ်ကလည်းအလွန်မြတ်တာပဲအဲ့တော့တရဏဂုံတည်တဲ့ကုသိုလ်ကလည်းပဲမုံမြတ်ပါတယ်အဲ့ဒီတရဏဂုံတည်တဲ့ကုသိုလ်ထက်ဘယ်ကုသိုလ်ကပုံမြတ်တယ်လဲဆိုရင်၅ပါးသီလစောင့်တည်ရတဲ့ကုသိုလ်ကပုံမြတ်တယ်တဲ့၅ပါးသီလစောင့်တည်ရတဲ့ကုသိုလ်ကလေးလျှော့မတွက်နဲ့နော်အဲ့ဒါလည်းပဲဒီတိုင်းမှာပဲ၅ပါးသီလဟာလည်းပဲမဲ့နဲ့ရှင်တဲ့သီလလို့ဒီလိုဆိုလိုတာပေါ့ဒါကတော့ဥစ္စံတို့ပိုင်နိုင်တော့မရှင်းပြနိုင်ပါဘူးအဲ့တော့သူ့ရဲ့အစဉ်တိုင်းဆိုရင်တရဏဂုံထက်သီလပုံမြတ်တယ်အဲ့တော့၅ပါးသီလစောင့်တည်ရတဲ့ကုသိုလ်ကပုံမြတ်ပါတယ်ဒါကြောင့်၅ပါးသီလကိုလည်းပဲတည်တည်ချာချာလေးလေးနက်နက်မစောင့်တည်ရမှာလားစောင့်တည်ရမှာလားအဲ့ဒီ၅ပါးသီလလုံခြုံအောင်ဆောင်ထိန်ရတဲ့ကုသိုလ်ထက်ဘယ်ကုသိုလ်ကပုံမြတ်တယ်လက်ဖြစ်တဲ့တွေလျှက်တပြည့်အတော်တွင်မှာတော်ကောင်းများမေတ္တာတရားပွားများမယ်ဆိုရင်တော့ဖြင့်အဲ့ဒီမေတ္တာတရားလက်ကင်ထားရတဲ့ကုသိုလ်ကပုံမြတ်တယ်အဲ့ဒီမှာတော်ကောင်းများကျေးဇူးပြုပေးခဲ့ပြီးသွားပြီတဏိသုံးကဩတရားဖြင့်ချက်ခါထမင်းကျွေးမွေးခြင်းထက်မယွင်းစင်စစ်နို့တညစ်စာကျိန်သုံးကမြမေတ္တာပွားများကြိုးကြီးမှသည်ဖျားမြတ်စွာမိန်ခွန်းသည်တနေ့သုံးကဩတရားဖြင့်အိုးပေါင်းထမင်းအိုးပေါင်းဟင်းအိုးပေါင်းတရားအဲ့ဒီတရားကတရက်ကိုဘယ်နှခါလဲသုံးကမနေ့ဩတရားနေ့ဩတရားညဩတရားဆိုတော့သုံးကဆိုတော့အိုးပေါင်း300လောက်ချက်ပြုတ်ကျွေးမွေးလှူဒန်းရတဲ့ကုသိုလ်မမြတ်ဘူးလားတနေ့သုံးကဩတရားဖြင့်ချက်ခါထမင်းကျွေးမွေးခြင်းထက်မယွင်းစင်စစ်နို့တညစ်စာကျိန်သုံးကမြမေတ္တာပွားများကြိုးကြီးမှသည်ဖျားမြတ်စွာမိန်ခွန်းသည်တနေ့အိုးပေါင်း300လောက်ချက်ပြုတ်ကျွေးမွေးရတဲ့ကုသိုလ်ထက်နွားနို့တညစ်စာအချိန်ခါနို့တညစ်စာအချိန်ခါနတ်တာတရှူတရှိုက်အချိန်ခါစက္ကန့်ပိုင်းမိနစ်ပိုင်းလောက်လို့ဆိုလိုတာပေါ့အဲ့ဒီအချိန်တော်တွင်မှာမေတ္တာတရားပွားများမယ်ဆိုရင်အိုးပေါင်း300ချက်ပြုတ်ကျွေးမွေးလှူဒန်းတဲ့အလှူထက်မေတ္တာပွားရတာပုံမြတ်တယ်ဗျာပေါ်ကလေးမလုံးနဲ့မေတ္တာပွားတာရှော့တွက်လို့ရမလားအိုးပေါင်း300လောက်ချက်ပြုတ်ကျွေးမွေးလှူဒန်းရတဲ့အလှူထက်မေတ္တာကလေးပွားရတာပုံမြတ်တယ်တကယ်ရင်ထဲကနေနှစ်ခါကမေတ္တာပွားတဲ့အဆင့်လို့တည်တည်ချာချာမပွားရမလားပွားရမှာသဗ္ဗေတ္တဟိုအိမပါချမ်းသာကိုယ်စိတ်မြဲပါစေဒီလိုဆိုရင်တော့ဘယ်ရမလဲဗျာဟုတ်ရဲ့လားသဗ္ဗေတ္တဟိုအိမပါဆိုရင်တော့ဘယ်မြတ်မလဲအဲ့တော့တော်ကောင်းများကတဲ့တဲ့အိမ်ကျတော့ရွေးပို့တာမတဲ့တဲ့အိမ်ကျခြံထားခဲ့တာဆိုရင်တော့အဲ့မေတ္တာဆိုတော့ဘယ်မြတ်မလဲဒါကြောင့်တော်ကောင်းများတကယ်နှစ်ခါကားနဲ့သာပွားမယ်ဆိုရင်တော့ဖြင့်မေတ္တာတရားပွားများရတာပို့ပြီးတော့မမြတ်ဘူးလားမြတ်တယ်တဲ့တော်ကောင်းများစက္ကန့်ပိုင်းမိနစ်ပိုင်းလောက်မေတ္တာကလေးပွားများရင်ရှေ့ကကုသိုလ်တွေအလုံးထက်ပိုမြတ်ပါတယ်အဲ့ဒီမေတ္တာတရားလက်ကင်ထားရခြင်းလို့ခေါ်တဲ့ကုသိုလ်ထက်ဘယ်ကုသိုလ်ကအမြတ်ဆုံးလဲဆိုတော့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတော်ကောင်းများရဲ့လက္ခဏာဘယ်နှပါလဲ3ပါးရှိတယ်အဲ့ဒီ3ပါးထဲမှာတော်ကောင်းများရဲ့ဖြစ်ပြီးပြည့်တယ်ခန္ဓာဘက်ကိုညှမ်းလှည့်ပြီးတော့ဆင်ញင်သုံးသပ်လိုက်တဲ့အခါမှာရုပ်ခန္ဓာတွေကိုနာမ်ခန္ဓာတွေကိုအလုံးဟာဖြစ်ပြီးပြည့်သည့်အတွေ့အကြောင်းမြဲသလားမမြဲတာကိုတွေ့ရင်ဘာလက္ခဏာနေစာလက္ခဏာအဲ့ဒီလိုတော်ကောင်းများဖြစ်လိုက်ပြက်လိုက်ဆိုတော့ချမ်းသာနေသလားဆင်းရဲနေသလားဆင်းရဲတာကိုတွေ့တော့ဘာလက္ခဏာအဲ့ဒီလိုဆင်းရဲတာယူတွေ့တယ်ဆိုပြီးတော့ကိုကဒီဆင်းရဲဒုက္ခကြီးမကြုံညင်မှုမဆုံးညင်မှုဆိုပြီးတော့ရသလားကိုပြုပြင်ရင်လို့ပြုပြင်လို့ဖြစ်သလားအဲ့ဒီလိုမဖြစ်တာဒီပိုင်လို့လားမပိုင်လို့လားအဲ့ဒီလိုကိုမပိုင်တာကအတ္တလားအနတ္တလားမမြဲတာဘာလို့လဲအနိစ္စဆင်းရဲတာကအစိုးမရကိုမပိုင်တာကအဲ့ဒီတော့တော်ကောင်းများအဲ့ဒီလိုလက္ခဏာရေးသုံးမှာရှုမှတ်ပြီးတော့ဆင်ញင်မဲ့နှလုံးသွင်းမယ်ခန္ဓာမှဉာဏ်စိုက်ပြီးတော့မမြဲတဲ့အနိစ္စလက္ခဏာတွေကိုလည်းရှုမှတ်မယ်ဆင်းရဲတဲ့ဒုက္ခလက္ခဏာအစိုးမရကိုမပိုင်တဲ့အနတ္တလက္ခဏာလေးကိုဆင်ញင်ပြီးတော့ရှုမှတ်ပြီးတော့နှလုံးသွင်းပြီးတော့အားထုတ်နေတာကိုဝိပဿနာကုသိုလ်လို့ခေါ်တယ်။ဘာကုသိုလ်လဲ။တို့တရားနာပရိသတ်အပေါင်းတော်ကောင်းတို့ကအခုဝိပဿနာအလုပ်တွေကိုကြိုးစားအားထုတ်ခွင့်ရတာအခုဘယ်နည်းတောင်ရှိသွားပြီ။ကိုရမို့လားဒါမျိုးကြတော့အရကျက်ထားတာနော်အဲ့ဒီတော့10ရက်တောင်ပြည့်သွားပြီတဲ့ဝိပဿနာအလုပ်ဒီအားထုတ်ခွင့်ရတာကံမကောင်းလို့လားကံကောင်းလို့လား
Erilo Wibadana allo Ato Yara Garopin, Drogomia, Bienbiro, singing Sensaji like Shika, she don't lead on Guduri tell him yet de. She don't lead on Mount Lugere, Guduri tell him yet de Hobaga, Payan Luyara, Danga Luara, Akono, Eri, Ludi, alone te, Mumia Bade. Wibadana allo. Below 1,000 gondole. Tajong Yidare Yode, Kamadrogomia, Payashimakua, Brimasia, Wuso Biro, Seroriga, Madame Yavula. A major Masulu Damyadam Hobu, Wibadana Guduga, Mia Soni, Via Drogomia ye. Wibadana Guduga, Amia Soni. Amia Somje de Wibadana Alodigo, Ato Queen Yava Lene, all sense in Dualu Biora. Hola. Era Drogomia, Abeja Masulu, Piashimakua, Brimasia, Bayamio, Batamio, Wulubiora Mobu, Era Abeja Masulu, Eludamyadam Hobu. Shiela. Cheese and Aku Willa Mado Danigo Gilado, Amia Songudoga, Begudo. Wibadana Gudo, Drogomia had to get Wibadana Alogo, Ato Queen, Yani Valian, Hobe, all sense in Dualomo, Era, Damida, Abeja, Masulu Damida, Mobuno. Era Drogomia, Nale, Wopapo, Yigire. The two Yidarima, Loma, Piace, Coquin, Messi, but these Queen Messi, Boye, Queen, Patan, Queen, Messi. Era Abeja, Masulu Damida, Modima, Amia Somje, the Wibadana Alogo, Ato Queen, Yani, that tissue de say, Malaybala, I love the Momia needed, Kudurigo, Malofene, Ho, the Kare, Auga, Kudurigo, Serovia, Zagane, Biology, and Drogomia, the Mata, Alodigo, Ato, is a Merunia, Audanja, did a quad. Hodemola, Editor Drogomia, era Nani did it, Habiora. Kudu, Maya Vulu, Suluram, Hobu, Yvadana Kudu, Amia Soni, Amia Somje, the Kudu, Drogomiaga. The shoe the say canali Malaydane, a scene at the guide wine neighbor and Cheshire Mayona Mula. Era Biora, Amia Somche de Kudu, Serovia Yiga, Drogomia, Uzi, Jin Lono, Era Biora. Erido, Tana Gline, Gina Mine, Tila Gline, Chain Piomanine, the Matagaline, Laga, Chain Piomanine, Tabiora, Kudu, Mayalo Biora Mobuno, Kudu Mayalo Biora Mogudu Yare, Tana Bule Kudu Yarabe, Tila Saudi Yarabe, the Matale Yarabe, Kono, Kudu Rigi, Davi Melu, 9 Shin, Wivadana, Miaso. Hoyela, Erido, Dayigo Drogomia, this agent, Willama Dodan, you go Hora, Biogena, Erari Mahobu, Dido Dam, Drogomia, sit down lead on Gudu Biogena. Erido, Drogomia, this time Madivene da Pilo de Suim, Madivene da Pilo de Suim, Mesa Badibralo, Biode, Papilo Mesa Badibralo, Bioya, the Lesoro, Kuduri, Buin Dama, was seeing Minilu, Mesa Badibrare, Erijaro, Tagrasia, Biore. Pono Jimaro Mudomia Swapea, Paya Alono, Willama, Bonaji, Boaronga, Shui Guedive, sit down lead on, we Guedive, sit down lead on, Chiguedive, sit down lead on, Erilu Lude, Ludangere, Kudu, Kamurigo, Sempia, Balulo Male. Sit down lead on, Pure Kudu, Babri Bralu, Pio Malere, Drogomia. Losama. Sit down, lead on Yomyasa, Lugere, Willama Bonaji, Eddie, sit down, lead on Yomyasa, Kudu, Rigago, Tama Bribrala, Mesa Bribrala, Mesa Bribrava, Gomio, Drogomia. Shui, what did you win? We appeared at Harry, Shui, what did you go? Sit down, lead on, Shui appeared at Harry, we what did you wear? Sit down, lead on, go, Shui, what on Yambu. As you be quite bonga. Jesus, to Miaga, Shui, what you will Lurano. Sit down, lead on Mia, Drogomia, the Kare, the Gegu, Yerena Konaba, appeared at Harry, Chi, what did you begale? Sit down, lead on, Erilo Lure Kuduriga, a Juma Miaula. Miavare, Erilo Tion Lure Kuduri, Dama, Drogomia, Babadibra, Mesa Bribra, and I go be like Bifia. Erilo sit down, lead on Miaswa Lude, a Ludama. Drogomia, this are Medivene, Lude, swing, Era, Mesa Bribra, Dancing Bono, Jimaro Mudomia, Swapia, Dama Bribra, Sura, Babiora, Lepia, Soro, away Zaya, Duiwa, Adida, Wiraga, Niroda, Tinkara, Nirodo. Tinkara Niroda, Winyana Nirodo, Winyana Niroda, Namaruba Nirodo, Namaruba Niroda, Tala Yerena Nirodo, Tala Yerena Niroda, Pada Nirodo, Pada Niroda, Wirena Nirodo, Wirena Niroda, Dana Nirodo, Dana Niroda, Ubadana Nirodo. Ubadana Niroda, Pawa Nirodo, Pawa Niroda, Sadi Nirodo,
Sati niroda saramaranan toka paridewa dukha domanadu bayata nirosanti ewa metata kevalata dukha khandata nirodo hodi eri phisinji takku long ngaro phin tamma pariprava de Aweza pisya thengkhara so de phisinji garo phin meissa paripara awezaya dwewa adeta viraga niroda thengkhara nirodo so de di phisinji garo eri Parisa Thamuppa Tandara Pyat Bung Ji garo phin era garo tamma pariprava Ero pyan chuk pyo yin mati be ne pyu lou yin do phin meissa paripara ti pi ro pyu lou yin do tamma paripara ti pi ro pyu lou de so lo shin upama phin dana ka sa pi ro pyo ba de dana ka sa pi ro pyo de kha ja ro ti pi ro pyu lou de so yin tamma paripara so ro bhe lo ti pi ro pyu lou da le so yin tro kaung mya yi aku Jesu ro shin Eka Mahapandita Moggu Sya ro Phya Ji ye saka atain Phaya alu ro ja pyan pi ro Tông tại chỉ tro kaung mya ti pi ro lu de so ra alu be alu khanနှစ်ဖက်စလုံးကယုံနဲ့နံပိုင်ထားတာဖြစ်ပြီးပြက်လို့ဘာသစ္စာအလူပဲအလူခံနှစ်ဖက်စလုံးကတတော်ကောင်းများယုံနေနံပိုင်ဆိုင်ထားတာဖြစ်သည့်အတွက်ကြောင့်ဖြစ်ပြီးပြက်လို့ဒုက္ခသစ္စာတဲ့။ဩအဲ့ဒီတော့အလူပဲအလူခံနှစ်ဖက်စလုံးကဒုက္ခသစ္စာပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်ကြီးပါလားပုဂ္ဂိုလ်ကြီးပါလားဒုက္ခသစ္စာတွေပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်ကြီးပါလားယခုကဲ့သို့စက္ကန့်လူရန်ရတဲ့ကောင်းမှုကုသိုလ်ကံစေတနာအပေါင်းတို့ကြောင့်အဲ့ဒီဒုက္ခကြီးကလွတ်ပြရစေဖရာဒုက္ခကလွတ်ပြရစေဖရာဆိုတော့အိုဒုက္ခတွေကိုမပါဘူးလားနာဒုက္ခတိဒုက္ခတွေကိုမပါဘူးလားရတာမလို့လိုတာမရတဲ့ဒုက္ခချစ်ခင်တဲ့ပုဂ္ဂိုလ်တွေနဲ့ကိုယ်ကွင်းရတဲ့ဒုက္ခမချစ်တဲ့ပုဂ္ဂိုလ်တွေနဲ့အတူနေရတဲ့ဒုက္ခဖြစ်ဒုက္ခပြည့်ဒုက္ခအဲ့ဒီဒုက္ခမှန်သမျှမှာလွတ်ပြရစီဖရာလို့အဲ့ဒီလိုဒုက္ခမှန်သမျှကလွတ်ပြရစီဆိုပြီးတော့ဒုက္ခကလွတ်ချင်တဲ့ဉာဏ်နဲ့သာလှူမဲဆိုလို့ရှိရင်တဲ့အဲ့ဒီလိုတော်ကောင်းမြတ်ဒုက္ခကလွတ်ချင်တဲ့ဉာဏ်နဲ့သာလှူမဲဆိုရင်သိရွယ်ကလေးတဆုပ်လှူရင်တောင်မှတမ္မာပရိပဒါသိရွယ်ကလေးတဆုပ်လှူရင်တောင်မှတမ္မာပရိပဒါယာကုကလေးတစွန်းလှူရင်တောင်မှတမ္မာပရိပဒါတဲ့စာလိုကတော့ဣဒံမေဘုံညာအာသဝေခယဝဟံဟောတုအာသဝတရားကုံရနိဗ္ဗာန်ကိုမျက်မှောက်ပြုအပ်ပါလို့ဤဆိုပြီးတော့နိဗ္ဗာန်ဆူတောင်းလှူတာဒုက္ခကလွတ်ကျင်တဲ့ဉာဏ်နဲ့လှူတယ်ဆိုတာနိဗ္ဗာန်ဆူတောင်းနိဗ္ဗာန်အာယုံပြုလှူတာပေါ့ဒုက္ခကလွတ်ကျင်တဲ့ဉာဏ်နဲ့သာလှူမယ်ဆိုရင်တော့ယာကုကလေးတစွန်းလှူရင်တောင်မှတမ္မာပရိပဒါတဲ့သိရွက်ကလေးတဆုပ်လှူရင်တောင်မှတမ္မာပရိပဒါအဲဒီလိုသစ္စာသိတဲ့ဉာဏ်မပါဘဲနဲ့သာလှူလို့ကတော့တော်ကောင်းမြတ်ကြီးရွှေခွက်တွေကြီးပဲ84,000လှူရင်တောင်မှကျန်တာမပြောနဲ့ကြည်စမ်းဘုရားရှင်ကိုရောမြတ်ကြီးကအလှူတစ်ခုကိုဘုရားရှင်ကိုရောမြတ်ကြီးကအမိန့်ရှိနေတာအလှူတစ်ခုမြတ်တယ်ဆိုတာပတ်စံဒီအများကြီးကုန်မှမြတ်ပတ်စံနည်းနည်းလေးလှူရင်နေနေဒီလိုပြောတာဟုတ်ရဲ့လားကြည်စမ်းသစ္စာမသိဘဲနဲ့လှူလို့ကတော့ရွှေခွက်တွေကြီးပဲ84,000လှူရင်တောင်မှဘာပရိပဒါအဲဒီလိုသိပြီးတော့လှူမဲဆိုရင်တော့ဖြင့်တော်ကောင်းမြတ်သိရွက်ကလေးတဆုပ်ယာကုကလေးတစွန်းတယောက်မှလှူရင်တောင်မှဘာပရိပဒါတမ္မာပရိပဒါသိပြီးတော့လှူတယ်ဆိုတာကတော့ယခုကဲ့သို့စက္ကန့်လှူတိုင်းရတဲ့ကောင်းမှုကုသိုလ်ကံစေတနာပေါင်းတို့ကြောင့်ဆင်းရဲဒုက္ခမှန်သမျှမှလွတ်ပြရစေဖရာလို့ဒုက္ခကလွတ်ပြရစေလို့ပြောရင်အဲ့ဒါမသိပဲလှူတာလားသိပြီးလှူတာလားသိပြီးတော့လှူတာတဲ့လှူတိုင်းအဲ့ဒီလိုအသိဉာဏ်နဲ့မလှူရမှာလားလှူရမှာလားလှူကြရမှာနောက်ဆုံးအေးကလေးတစ်ခွက်ရေးကလေးတစ်ခွက်စက္ကန့်လှူတိုင်းရင်တောင်မှယခုကဲ့သို့စက္ကန့်လှူတိုင်းရတဲ့ကောင်းမှုကုသိုလ်ကံစေတနာပေါင်းတို့ကြောင့်ဆင်းရဲဒုက္ခမှန်သမျှကလွတ်ပြရစေဖရာဆိုရင်အဲ့ဒါတော်ကောင်းများဉာဏ်နဲ့လှူတယ်လို့ခေါ်တယ်သစ္စာအနေနဲ့ပြောရင်ဆရာတော်ဘုရားကြီးစကားနဲ့ပြောရင်မေဃသစ္စာနဲ့လှူတာဘာသစ္စာနဲ့လှူတာမေဃသစ္စာနဲ့လှူရင်တော့ဘာသစ္စာရမယ်မေဃသစ္စာနဲ့လှူရင်နိရောဓသစ္စာရမယ်အဲဒီလိုမှဉာဏ်မပါဘဲနဲ့လှူရင်တော့ဖြင့်ဉာဏ်မပါလျင်တဏှာဝင်ရလျင်ဒုက္ခပဲဆိုသည့်တိုင်ဉာဏ်မပါဘဲနဲ့သာလှူလို့ကတော့သမုဒိယသစ္စာနဲ့လှူတယ်လို့ခေါ်တယ်။ဘာသစ္စာနဲ့လှူတယ်။သမုဒိယသစ္စာနဲ့သာလှူရင်တော့ဘာသစ္စာရမယ်။မေဃသစ္စာနဲ့လှူမှဒုယောဂီသရောစင်တွေကနိရောဓသစ္စာကြိုက်သလားဒုက္ခသစ္စာကြိုက်သလားနိရောဓသစ္စာကိုကြည့်ရင်တော့လှူတိုင်းဘာသစ္စာနဲ့လှူရမယ်မေဃသစ္စာနဲ့လှူရမယ်မေဃသစ္စာနဲ့လှူတယ်ဆိုတာမသိပဲလှူတာလားသိပြီးလှူတာလား
သိပြီးလှူတယ်ဆိုတာသူများအကြောင်းသိတာလားကိုယ်အကြောင်းကိုသိတာလားကိုယ်အကြောင်းကိုသိတာကိုယ်ခန္ဓာမှာကိုယ်ဉာဏ်ဆိုင်လိုက်တော့ဒုက္ခသစ္စာကြီးဟောကိုယ်ခန္ဓာကိုယ်ဉာဏ်ဆိုင်လိုက်တဲ့အခါကျတော့ကိုယ်မှာဒုက္ခသစ္စာကြီးပါလားယခုကဲ့သို့လှူဒန်းရတဲ့ကောင်းမှုကုသိုလ်ကံစေတနာပေါင်းတို့ကြောင့်ဟောဒီဒုက္ခကြီးကလွတ်ပြရစေဖေယာဒီဒုက္ခကလွတ်ပြရစေအိုဒုက္ခကနာဒုက္ခသေဒုက္ခရတာမလို့လူရမရတဲ့ဒုက္ခမှန်သမျှမှာလွတ်ပြရစေဖေယာလို့လှူတိုင်းဒုက္ခကလွတ်ခြင်းနဲ့ဉာဏ်နဲ့လှူပါတဲ့အဲ့ဒီလိုမလှူရမှာလားလှူရမှာအဲ့ဒီလိုဒုက္ခကလွတ်ခြင်းနဲ့ဉာဏ်နဲ့သာလှူလို့ကတော့သိရွက်ကလေးတဆုပ်လှူရင်တောင်မှဗာပရိပရာတမ္မာပရိပရာအဲ့ဒီလိုမှဒီဉာဏ်မပါဘူးဆိုရင်တော့ဖြင့်8400လှူပြီးမဲလို့ဗာပရိပရာ8400အလှူနဲ့သိရွက်ကလေးတဆုပ်အလှူဘယ်အလှူပုံမြတ်တယ်လဲဘယ်လူကပုံမြတ်လဲဒါဆိုရင်ဒီကနေ့ကစပြီးသိရွက်ဒီပဲခုလှူတော့ဗောအေးအဲ့ဒီတော့ဆိုလိုချင်တာကတော်ကောင်းမြတ်ဒီအလှူမြတ်သွားတာဒီဘသူကြောင့်မြတ်သွားတာအသိဉာဏ်ကြောင့်မြတ်တာဘသူကြောင့်မြတ်တာလဲအေးအဲ့ဒီသစ္စာသိတဲ့အသိဉာဏ်ကလေးတော်ကောင်းမြတ်အဲ့ဒီအသိဉာဏ်ကမြတ်သွားတာသစ္စာသိတဲ့ဉာဏ်ဆိုတာကတော်ကောင်းမြတ်ယဟန္တာဖြစ်ပြီးတော့မှလှူလို့ပြောတာမဟုတ်ဘူးနော်ကိုယ်ခန္ဓာကိုဉာဏ်ဆိုင်ပြီးတော့ဒုက္ခသစ္စာလို့သိပြီးတော့တော်ကောင်းမြတ်လှူတယ်အဲ့ဒီလိုအသိဉာဏ်နဲ့လှူတာကိုပြောတာအဲ့ဒီလိုအသိဉာဏ်ကလေးနဲ့သာလှူတတ်တန်းတတ်ပြီးဆိုရင်တော့သိရွက်ကလေးတဆုပ်လှူရင်တောင်းမှဗာပရိပရာတမ္မာပရိပရာအဲ့ဒီလိုအသိဉာဏ်မပါဘဲနဲ့ဘုမသိဘာမသိလှူရင်တော့ဘာမှမသိဘဲနဲ့လှူရင်တော့မသိဘဲနဲ့သာလှူလို့ကတော့တော်ကောင်းမြတ်ကြီး8400လှူပေမဲ့လို့ဗာပရိပရာသိပြီးတော့မှလှူရင်တော့ဗာပရိပရာတမ္မာပရိပရာဒါကြောင့်တော်ကောင်းမြတ်အလှူတစ်ခုမွန်မြတ်သွားတာသည်နည်းနည်းကလေးလှူပေမဲ့လို့မွန်မြတ်သွားတာသည်ဘသူကြောင့်မွန်မြတ်သွားတယ်လဲဆိုရင်အသိဉာဏ်ကြောင့်ဘသူကြောင့်မြတ်တာလဲအသိဉာဏ်ကြောင့်မြတ်တာတော်ကောင်းမြတ်ရာကုကလေးတစွန်းလှူတယ်ဟို8400လှူတယ်ဆိုတာကြီးကိုပြန်ကြည့်8400မောင်မြောင်များစွာလဲလှူရသေးတယ်မြတ်လဲမမြတ်ဘူးဘာမပါလို့လဲအသိဉာဏ်မပါလို့ဗျာအသိဉာဏ်မပါလို့ဒါကြောင့်ဆရာတော်ဘုရားကြီးကကျေးဇူးတော်ရှင်အက္ခမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးကအမြဲတမ်းလှူတိုင်းသစ္စာသိတဲ့ဉာဏ်နဲ့လှူกว่าသစ္စာသိတဲ့ဉာဏ်နဲ့လှူกว่าဆိုတာမပြောဘူးလားဘုရားဘာသာဝင်သူတော်စင်ကြီးများသောအပြင်လှူတော့လှူနေကြတာသိပြီးတော့လှူတဲ့လူနဲ့မသိဘဲနဲ့လှူတဲ့လူမသိဘဲနဲ့လှူတဲ့လူတွေကမများဘူးလားအဲဒီလိုများသည့်အတွက်ကြောင့်အကျိုးတရားတွေရတဲ့တလောက်မရကြတာရှင်းရဲ့လားဒါကြောင့်လှူတိုင်းသစ္စာသိတဲ့ဉာဏ်ကလေးနဲ့လှူနိုင်အောင်မကြိုးစားရမလားကြိုးစားမှာဘယ်နေရာမှာပဲလှူဘာကလေးပဲလှူတိုင်းယခုကဲ့သို့လှူတိုင်းရတဲ့ကောင်းမှုကုသိုလ်ကံစေတနာပေါင်းတို့ကြောင့်ဆင်းရဲဒုက္ခမန္တမြမှာလွတ်ပြစေဖေဟာဒါရှင်းကလေးနော်အဲ့ဒီလိုသာလှူမဲဆိုရင်တော့တော်ကောင်းများရေကလေးတစ်ခွက်ဆက်ကလှူဒန်းပြီးမယ်လို့မမြတ်ဘူးလားအေးဒါကြောင့်တော်ကောင်းများကြီးလှူတတ်အောင်ဆိုပြီးတော့ဒီကနေ့ကျေးဇူးပြုပေးတဲ့တရားဘာတရားတယ်လေအေးအခုတော်ကောင်းများကြီးလှူတဲ့တန်းတဲ့နေရာမှာ8400လှူပြီးမယ်လို့မမြတ်ဘူးတဲ့သိရွက်ကလေးတစ်ဆုပ်ရေကလေးတစ်ခွက်လှူတာကမြတ်တယ်တဲ့အဲ့ဒါဘသူကြောင့်မြတ်တာလဲအသိဉာဏ်ကြောင့်မြတ်တာဗျာအသိဉာဏ်ကြောင့်မြတ်တာဒါကြောင့်လှူတဲ့နေရာမှာဘာအရေးကြီးတယ်အသိဉာဏ်အရေးကြီးတယ်အသိဉာဏ်ဥစည်းပြီးလှူရင်မြတ်ပါတယ်အဲ့ဒီတော့အလှဝတ္ထုကအရေးမကြီးဘူးတော်ကောင်းမြတ်အလှဝတ္ထုထက်အရေးကြီးတာကအသိဉာဏ်ပဲအဲ့ဒါကလေးကိုသိစေခြင်းလို့ဒီကနေ့ဒီတရားဟောတယ်လို့မှတ်ပါဘာတရားအတိတလုံးအမျက်ဆုံးဆိုတဲ့ဒီတရားကိုနားကြားပြီးတဲ့အချိန်ကစပြီးတော့မိမိတို့ရဲ့ရင်ထဲနှလုံးထဲမှာသစ္စာသိတဲ့ဉာဏ်ဒီနဲ့လှူနိုင်တန်းနိုင်သာသနာပြုနိုင်ကြတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမာဒေနမမေ့မလျောမပေါ့မတန်ထက်တန်သောအပမာဒတတိတရားဖြင့်တံပါဒေထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တည်း